ဒီဗိဒာတနံကြောင့်တောင်းယူထားတဲ့လူငယ်ကောင်းတော်ဟိုကုထုမင်းသိန်းတို့ကိုမျိုးရံတော်သိန်းတို့လာပြီးတော့ပေါ့အဖေတာကူပေးတယ်။အဲဒီဗိဒာကိုရဲ့ကြကားကြတော့ခါလင်းတို့ပဲဖိတောင်မီတို့ရံမျိုးထဲမှာထပ်ပြီးတော့ဗိဒာတနံကြောင့်နဲ့ပတ်သက်ပြီးဖွင့်ပြီးတော့အောက်မေးလိုက်တာပေါ့။ဒါနဲ့ဖိတ်ကြတာလည်းပဲ